Hello, BB Family Midasui, along way, Mingla Nana Kimakia, Geno Ye, Big Boss, Rishi Channel, Ipian Levy, choose like Barakia. Okay, Dini, Satin Bala, Nasashi and Ye, Menaki, the ring only, which are not disappeared, Marakia. Do not disappear at the ring, Ara. No, the only idea, the entire blemish of Talomia, no. Kalinia Gamadolo, you don't turn out how well Dinalo could be one. ဆိုတော့ဟိုဘာနဲ့လက်ထံသူလဲဆိုတော့ဥပဒေတစ်ခုပြန်ထားမှပြီဒါပေမဲ့အဲ့ဒီဥပဒေကိုကျန်သုံးဖို့ရန်အောင်သူ့ကိုရန်တော့နှုတ်ဥပဒေနဲ့ဖတ်ပြီးတော့ပြောတာအဲ့လိုဖြစ်နေပေါ့နော်။ချောင်းနေတမန်နေရေပြည့်နေတဲ့ကာလမှာဒီမိုးရင်ချိန်6လမှဟာခေါင်းရဲ့အတွင်း6လမှဟာကျွန်တော်တို့မြန်မာပြည်အတွက်အလွန်အနေများပါတယ်။တရင်သုံးခွန်သုံးစစ်ကြောင်းကိုအရက်ခတ်တော်အေးကမိတောင်ချမ်းမှာအတင်
တယ်လို့သိရပါတယ်အဲ့ဒီခမရ303ဟာတက်လာနေတဲ့အတွက်အဲ့လိုယူလိုက်လို့ရဒါနမူနာပေးတာပေါ့အဲ့လိုလုပ်လိုက်ရင်တိုင်းပြည်ရလာအဲ့လိုပဲသဘုံကောင်းဆောင်ဖြစ်တဲ့ KIA ဂွမ်မော်တို့သဘုံကောင်းဆောင်တွေမာစောတော်နီးသဘုံကောင်းဆောင်တွေဒီကောင်းနေလဲရွေးကောက်ပွဲနဲ့တက်လာကြည့်သေချာတော့တို့လည်းဝင်ကြီးချုပ်ဖြစ်နိုင်တယ်ဝင်ကြီးဖြစ်နိုင်တယ်ကံကောင်းရင်ဒုသမရအောင်ဖြစ်လာနိုင်တယ်ဒါဝန်နိုင်ငံရေးနည်းအရဖြည့်ရှင်းဖို့တမတော်ကတရားဥပဒေနဲ့အညီတောင်းဆိုခဲ့ပါတယ်လွတ်တော်နီလားအခြေခံဥပဒေခုံခုံနီလားတရားလွတ်တော်ချုပ်နီလားအစိုးရနဲ့အဓိကတာဝန်ရှိသူတွေကဖြည့်ရှင်းပြရမင်းမလားနဲ့ကြည့်လားလမ်းနီးလိုက်ကြည့်လားငမဲနော်လမ်းနီးလိုက်အဲ့ဒါမင်းတို့တွေကလမ်းနီးတာအကောင်းဆုံးပဲနီးမလမ်းနေလေနော်ရွေးကောက်ပွဲတစ်ခုဆိုတာဈေးထဲမှာငစိမ်းထဲမှာငါးကွားဝယ်လို့အလေးမပြည့်တဲ့ပြဿနာကိုဖြေရှင်းလို့မရဘူး okay ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ပေါ့နော်လိုတိုရှင်းသတင်းသုံးဖို့ကိုကျွန်တော်တစ်ချက်ပြောပြသွားပါမယ်နော်မြင်းချက်မြို့နယ်ရှိ MBT တပ်ဖွဲ့စခန်းကိုလာရောက်တိုက်ခိုက်သည့်စစ်ကြောင်းကိုတံပြန်တိုက်ခိုက်မှုစစ်တပ်ဘက်မှ18ဦးသေဆုံးစစ်သားအလုံးတက်ပြတ်ပြီးထွက်ပြေးသွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့မောင်တော်နာခခ၅ပါဝရခိုင်ပြည်နယ်တွင်ကြန့်ရှိသည့်မြစစ်တပ်စခန်းအလုံးသိမ်းယူရန်ထိုးစစ်အရှိန်မြှင့်မှု AAI ကြေညာလိုက်တယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့အေးရတော့ဒီရခိုင်ပြည်နယ်တပီနယ်လုံးကိုထိချုံနိုင်တော့ပဲအခြေအနေမှာရှိပါရဲ့နော်အဲ့တော့အန်းနဲ့ဂွားမျိုးနဲ့တိုက်ပွဲများနိုင်တယ်စစ်တပ်ကအထိနာပြီးနောက်ဆုတ်သွားတယ်ဆိုတာလည်းဒီမှာဖော်ပြထားတာတွေ့ရပါမယ်နော် Okay နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့တီပေါ်ရှိခမရ933နဲ့ခမရ934လေးတိုက်ရင်များကိုတီရတယ်လေအပိသက်သိမ့်ပိုက်ထိချုံလိုက်ပြီဆိုတဲ့သတင်းကောင်းပဲဖြစ်ပါရဲ့နော်အဲ့တော့နေရာတိုင်းမှာဒီတော်လိုက်တပ်ဖွဲ့တွေအလုံးအောင်မြင်မှုတွေတွေ့နေရတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်ကျွန်တော်မြန်မာပြည်သူတွေအတွက်အခုချိန်မှာအလွန်ပဲအရေးကြီးနေတဲ့မိုးလေဝသသတင်းပဲဖြစ်ပါတယ်နော်အဲ့တော့မိုးလေဝသသတင်းတူးလေးတွေကြီးညာလာတဲ့ဦးထစ်တင့်မိုးစလဘလော့ဂါရဲ့ဗောနော်တင်ပြထားတဲ့ဟာလေးကျွန်တော်ချက်ကြည့်အောင်နော်နည်းနည်းလေးအရေးကြီးပါတယ်နော်ကျွန်တော်တို့68 invest DPR နဲ့ရာဝန်ကနေပြောမှာတွန်းတင်လိုက်တဲ့တိမ်တိုက်တွေဟာပေ2000ကျော်လောက်အထိကိုတက်နေတာဟုတ်ဒီကနေ့ညနေဂျူရူးကလေစာတိုင်းတာရက်တွေရာစတင်ကိုရှိနေရပြီဖြစ်ပါဒီလောက်အမြင့်ကြီးရဲ့တင်လိုက်တဲ့ဒီဇိုင်းဝဲက28ရက်ညမှာမုံတိုင်းအတွင်ပူပြောင်းလာတဲ့ဒီဇိုင်းဝဲဟာတိုင်ဝမ်ကျွန်းကိုဦးတည်ပြီးတော့တိုက်ခတ်တာကိုတွေ့ရပါဒါကတော့29ရက်နေ့ညအနေထားဖြစ်ပါတယ်ထို့တူ30ရက်နေ့ညရောက်တဲ့အခါမှာတိုင်ဝမ်ကျွန်းကိုပတ်ပြီးတော့မှစတင်ဝင်ရောက်နေသလိုပဲအရင်နေ့မှာတော့တိုင်ဝမ်ကျွန်းကိုငုံပြီးတော့နေ့ရက်နေ့မှာတော့မြောက်ဖက်ကိုတက်တက်တက်သွားတာတွေ့ရပါအဲ့ဒီအတွက်ကြောင့်မလို့ဒီဒီဇိုင်းဝဲကထုတ်သမျှရင်ငွေ့အားလုံးကအယုတ်ပြည်မာကြီးကိုဝင်ပြီးတော့မြမာပြည်ကိုပေးထောင်ရနေအထက်ရှိသမျှရင်ငွေ့အကုန်လုံးမြမာပြည်ကိုဝင်လာမှာဖြစ်ပါဒါကြောင့်မလို့ကျွန်တော်တို့ဒီမုံတိုင်းကပို့လို့တိုက်တဲ့ရေငွေ့နဲ့ဘင်္ဂလားပင်လောကပို့လိုက်တဲ့ရေဘူးရေငွေ့စီးကြောင်းတို့ထိတွေ့ပြီးမြန်မာနိုင်ငံမှာအနေရရှိတဲ့မိုးရီတော့ဖြစ်ပါအဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ကခမန်းကျဲရမိုးလို့ရွာမလဲဆိုလို့ရှိရင်ကျွန်တော်တို့ဇာမဲ30ရဲ့နေမှာဆိုရင်မန္တလေးတိုင်းရှမ်းပြည်နယ်တောင်ဘက်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာ
နေရာကွက်ပြီးတော့မိုးကြီးရင်လည်းစတင်ရင်ဆိုင်ရဖို့ရှိပါဒါမဲ့တရက်နေ့မှာဆိုလို့ရှိရင်လည်းရခိုင်ပြည်နယ်အေရဝတီတိုင်းမကွေးတိုင်းအောက်ပိုင်းပဲခူးတိုင်းရန်ကုန်တိုင်းနေပြီးတော့မှလည်းနေရာကွက်ပြီးတော့မိုးအကြီးရွာသလိုပဲမန္တလေးတိုင်းသခိုင်းတိုင်းအောက်ပိုင်းရှမ်းပြည်နယ်ကချင်ပြည်နယ်တို့မှာလည်းနေရာကွက်ပြီးတော့မိုးကြီးတွေကြွားနိုင်တဲ့အနေအထားကိုကျွန်တော်တို့စတင်တွေ့မြင်ရပြီဖြစ်ပါတယ်။လာမယ့်နေ့နေ့မှာဆိုရင်ရခိုင်ပြည်နယ်ချင်းတောင်တန်းကချင်ပြည်နယ်စကိုင်းတိုင်းထက်ပိုင်းမန္တလေးတိုင်းအရှေ့ပိုင်းနဲ့ရှမ်းပြည်နယ်တို့မှာဆက်လက်ပြီးတော့မိုးကြီးနေတာတွေ့ရမှာ။ကျွန်တော်တို့ဒီကနေ့28ရက်ကနေပြီးတော့နောက်နေ့9ရက်မြောက်နေ့ဖြစ်တဲ့3ရက်အောက်တိုဘာလအတွင်းမှာမြန်မာနိုင်ငံအတွင်းမှာရရှိနိုင်တဲ့မိုးရေကြိမ်လက်မကိုခံမှန်းတဲ့အခါမှာဆိုရင်မိုးရေကြိမ်6လက်မနဲ့အထက်ကိုပါရနိုင်တဲ့အနေအထားတွေ့ရပါတယ်။ကချင်းပြည်နယ်သခိုင်းတိုင်းအချက်ဖျားမှာဆိုလို့ရှိရင်မိုးရေကြိမ်14လက်မ16လက်မရနိုင်တယ်လို့ပဲရခိုင်ပြည်မြောက်ဖက်နဲ့ဒီခိုင်ပြီးအလဲပိုင်းမှာမိုးရေကြီးဆယ်လက်မရနိုင်ပါတယ်အခြားတိုင်းတဲ့ပြည်နယ်တွေမှာတော့မိုးရေကြီး6လက်မရှမ်းပြည်ဘက်မှာတော့မိုးရေကြီး7လက်မအထိတက်သွားနိုင်တဲ့အနေအထားကိုတိုက်တာရရှိပါဒါကြောင့်မလို့ကျွန်တော်တို့ရေသားတွေရေပြည့်ပြီးတော့ချောင်းနေတမန်နေရေပြည့်နေတဲ့ကာလမှာဒီမိုးရေကြီး6လက်မဟာ9အတွင်း6လက်မဟာကျွန်တော်တို့မြန်မာပြည်အတွက်အလွန်အနေများပါတယ်ကျွန်တော်တို့အရေးကြီးလဲဆက်လက်ပြီးတော့အသေးစိတ်ကဲဒါရတော့เนาะဒီတစ်ပတ်အတွင်းမှာရမယ့်မိုးလေဝသအခြေအနေဖြစ်ပါတယ်เนาะအဲ့တော့တော်တော်လေးများမယ့်အခြေအနေမှာရှိပါတယ်เนาะအားလုံးပဲသတိထားဖို့ဒီကနေ့ကျွန်တော်လည်းတပြန်ပြီးတော့တပြန်ပြေးတာဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်တာမတ်ကြီးဥကြုံမုံထွန်းနဲ့ဒီပီသူရီရဲ့ဒီအမေးဖြေခံတာလေးတစ်ချက်တော့ကျွန်တော်ကြည့်တာနော်အမှဖြေထားတာလေးတော်တော်လေးကိုကောင်းပါနော်မြန်မာနိုင်ငံမှာတွေ့ကြုံနေရတဲ့ဒုက္ခအသီးသီးရတကယ်ကို man made disaster တွေပေါ့နော်တကယ်လူတွေကဖန်တီးတဲ့ဒီအခုဆိုရင်စကားဆာဖန်တီးတဲ့ဒုက္ခပေါင်းများစွာကိုကျွန်တော်တို့ပြည်သူတွေကနေပြီးတော့ရင်ဆိုင်ကြုံတွေ့နေရတဲ့ဥစ္စာရှိတယ်ပေါ့အဲ့ဒီမှာမှအခုလိုမျိုးပေါ့နော်ဒီ typhoon ဟိုပေါ့နော်ယာဂီဖြစ်တဲ့မိုးရေကြီးတယ်မြေတွေပြိုတယ်ပြည်သူတွေအများကြီးခံစားနေရတယ်ပေါ့နော်ဒါကြောင့်ပြည်သူတွေရဲ့ခံစားတဲ့ဥစ္စာကတပူပြီးတပူကျွန်တော်တို့ဆင့်လာတဲ့ဥစ္စာမျိုးဖြစ်တဲ့အတွက်ကြောင့်မြင်တွေ့နေရတဲ့ကြားသိနေရတဲ့ဥစ္စာတွေမှာတကယ်ရင်တဲ့ကိုရင်ထုမနာဖြစ်ရပါတယ်မြေပြင်မှာရှိတဲ့လူတွေအားလုံးကိုလည်းပေါ့နော်ဆက်လက်ပြီးတော့အာတင်းထားကြဖို့ဆက်လက်ပြီးတော့ပေါ့နော်ကျွန်တော်တို့ဝိုင်းဝန်းပြီးတော့ဒုက္ခတွေကိုပေါ့နော်အမြန်ဆုံးဆုံးသတ်ဖို့အတွက်ကိုကျွန်တော်တို့ကတော့အမြဲတမ်းဆုတောင်းပေးနေပါတယ်အားလုံးလည်းတက်နိုင်တဲ့ဘက်ကလည်းဝိုင်းဝန်းပြီးတော့ဆောင်ရွက်နေပါကျွန်တော်အဓိကတစ်ခုပေါ့เนาะကျွန်တော်ပြောချင်တာကတော့ကျွန်တော်လူသားချင်းစာနာမှုအကူအညီတွေပေးတာတွေရှိတယ်နောက်ပြီးတော့ကျွန်တော်အဖက်ဖက်ကနေပြီးတော့ဆောင်ရွက်နေတာရှိတယ်ပေါ့เนาะဒါပေမဲ့ကျွန်တော်တို့အားလုံးအတွက်ကိုအဓိကပေါ့เนาะမမေ့မလျော့ပဲနဲ့တဆိုင်မမဲ့ဆောင်ရွက်ဖို့ဥစ္စာတကယ်ကျွန်တော်တို့ရဲ့ပြဿနာရဲ့အရင်းမြစ်ကိုကျွန်တော်တို့ကခြေဖြတ်ဖို့လိုပါတယ်တကယ် root cause ကိုကျွန်တော်တို့ခြေဖြတ်ဖို့အဲ့ဒါကဒီစစ်အာဏာရှင်စနစ်ဖြစ်တဲ့စစ်တပ်ရဲ့မတရားအာဏာသိမ်းမှုဖြစ်တယ်ပေါ့နော်ဒီရဲ့အရင်းအမြစ်ကိုကျွန်တော်တို့ခြေဖြတ်နိုင်မှာပြည်သူတွေတွားလို့တဲ့ Federal Democracy နိုင်ငံကိုတည်ထောင်နိုင်မယ်အဲ့ဒီကနေတဆင့်ပြည်သူတွေရဲ့ခွင့်ပြုတိုးတက်မှုနိုင်ငံရဲ့အေးချမ်းတာယာဝါပြောမှုကိုကျွန်တော်တွားနိုင်မယ်လို့ကျွန်တော်တို့အပြည့်အဝယုံကြည်ပါတယ်ဒါကြောင့်ဝိုင်းဝန်းပြီးတော့ပံ့ပိုးဆောင်ရွက်ပေးကြဖို့လည်းဆက်လက်ပြီးတော့ပေါ့နော်ကျွန်တော်ကတော့မြစ်တာရက်ခံပန်ကြားလိုပါတယ်ခင်ဗျာတော်လိုင်းအောင်မြင်နိုင်ခြင်းနဲ့အချိန်ကန့်သတ်ဘယ်လိုရှိနေပါသလဲတဲ့ကဲကောင်းလိုက်တယ်မိကောနော်နိုင်ကိုနိုင်ရမယ်လို့တော့ကျွန်တော်ကတော့တူတူပဲပြောလိုပါတယ်ခင်ဗျာနိုင်အောင်နိုင်ဖို့အတွက်လည်းကျွန်တော်တို့အားလုံးကအများစုကကျွန်တော်တို့ဖြတ်ပြီးသားဖြစ်တယ်အများစုကရည်မှန်းချက်ကိုသွားနေတာဖြစ်တဲ့အတွက်ကြောင့်ခုရည်မှန်းချက်ယုံကြည်ချက်အတိုင်းကျွန်တော်တို့ကဆောင်ရွက်နေတာဖြစ်တဲ့အတွက်ကြောင့်ဒီတော်လိုင်းရေးနိုင်ကိုနိုင်ရမယ်နိုင်အောင်လည်းကျွန်တော်တို့လုပ်ရမယ်ပေါ့နော်ဒါပေမဲ့မိကုံရှိတယ်ဘတော့လဲဆိုတဲ့ဥစ္စာဒါပေမဲ့ကျွန်တော်တို့ကတော့ပြည်သူတွေရဲ့ခံစားနေရတဲ့ဥစ္စာအမြန်ဆုံးချုပ်ငင်းမှုအတွက်ဆိုရင်အမြန်ဆုံးဒီတော်လိုင်းရေးကအောင်မြင်မှရမယ်အဲ့လိုအောင်မြင်နိုင်ဖို့အတွက်ဆိုရင်ပြည်သူအားနဲ့ဒီထက်ပိုပြီးတော့ဝိုင်းဝန်းရင်တော့ကျွန်တော်တို့အမြန်ဆုံးအောင်မြင်မယ်လို့ကျွန်တော်ကအပြည့်ယုံကြည်တယ်ကျွန်တော်လိုပဲပြည်သူတွေကလည်းအဲ့ဒီယုံကြည်ချက်နဲ့တော်လိုင်းရေးအောင်မြင်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ဆောင်ရွက်နေတာဖြစ်တဲ့အတွက်ကြောင့်ပြည်သူအားနဲ့ဒီတော်လိုင်းရေးကိုအောင်အောင်အောင်မယ်လို့ကျွန်တော်ကအပြည့်အဝယုံကြည်ပါတယ်ခင်ဗျာကဲနော်တာမတ်ကြီးဦးကျော်တို့ကတော့ပြောလိုက်ပါနော်ရ
ရေယုံကြည်ကြည်နဲ့အောင်မြင်မယ်လို့ပြောထားပြီနော်โอเคကျွန်တော်နောက်ထပ်ကြည့်ရမယ့်ဗီဒီယိုတစ်ပုဒ်ကတော့အာဒီဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ KNP နေမှာပေါ့เนาะစစ်ကောင်စီရဲ့လက်နက်အကျဉ်းချန်ဒီဘလောက်ထိအန်တီရများလဲဆိုတော့ပြထားဖြစ်ပါတယ်เนาะအချက်တော့တော့ကြည့်လာဒါចောင်းဆောင်တင်ဆောက်ဖို့အတွက်ကျွန်တော်တို့အာဘူးဟို Netset ထွန်ကြီးနေပတ်ပတ်လဲဒီညိတူချင်းအာတဆောင်းတော့မြိုင်းရှာပေါ့ရှာတဲ့ကဒီညကြီးအောက်ကဒီចောင်းဆောင်ရဲ့ဘေးနားပတ်ပတ်လဲထွက်လာတဲ့ဖက်စစ်မိစ္ဆာတက်က၃နဲ့အဲဒီဒီပစ္စည်းတွေပါ KN တွေပါဘုံဒီတွေပါနော်ဒီမှာရေးထားတာဒီမှာနော်မမပဲပေါ်တော့တယ်၃မမ၄ခွင်း၄ခွင်းကြီးရဲ့နော်၃မမ၄ခွင်းကြီးရဲ့အဲ91ဘုံဒီလေးတွေရှင်တယ်နော်ကျွန်တော်လည်းမိတိတိဖြစ်ကုန်ပြီကျွန်တော်တို့ဒါတွေကင်ခဲ့တာရှိတယ်ဆိုတော့မိဘက20ကျော်25နှစ်ရှိပြီဆိုတော့ဒါနဲ့မကြည့်တွေ့ရတာ25နှစ်ဆိုတော့နည်းနည်းတက်တာမှမဟုတ်ဘူးအဲ့တော့ဒါအခုပေါက်ကွဲနိုင်သေးတဲ့အနေအထားရှိပါသေးတယ်အနေရတကယ်တော့ရှိသေးတယ်ပြောရမှာပေါ့နော်ဒါကအကေစနက်တန်ကိုသူတို့အသက်သွင်းထားပြီးဖြစ်တယ်ဖီအားတစ်ခုနဲ့ထုတ်လိုက်တယ်ဆိုရင်ဒီကောင်ထကွဲနိုင်သေးတယ်ဒါလေးလည်းကွဲနိုင်သေးတယ်အနေရရနော်သူတို့အနေရရှိတယ်ပင်ပြုတ်ထားပြီးဒီကောင်ထုတ်လို့ရှိရင်ကွဲနိုင်သေးတယ်နော်အဲ့တော့ဒီကောင်လေးကဒီတိုင်းထားဘလက်မစဲပဲထားလို့မရအောင်နော်ကလေးနှစ်ယောက်ကမတော်လို့သူဒုန်းဆိုထားတာဒါတော့ထကွဲဒီနောက်လို့အကုန်ပြေသွားမယ်အနေရရှိသေးတယ်အထဲမှာဒီကောင်ပင်အစင်းသိကွဲဖို့အစင်းသိဖြစ်နေပြီပင်ပြုတ်ထားပြီးဖြစ်နေတယ်ပင်ပြုတ်ထားအသက်ဝင်နေပြီဒီလိုကျွန်တော်ဒုန်းဆိုထုတ်ပြီးတော့လွတ်ကျလိုက်တဲ့အကွဲမယ်အနေရန်ရှိတယ်နော်အဲရွာဖွဲ့ view site ပါအဲ့တော့ဟွာဖြစ်လို့ရှိရင်စစ်လက်နက်ပစ္စည်းကျွမ်းဒီကောင်ကိုဒီတိတ်ဖို့လုံးဝမထိခိုက်မိအောင်လို့ view site ပြီးတော့ဘူးတူးတူးထည့်ပြီးတော့ပို့ပါဒီတိတ်ဖို့လုံးဝမထုပါနဲ့မရိုက်ပါနဲ့ဟုတ်ပြီနော်လွတ်မကြပါနဲ့လွတ်ကြရတဲ့ဒီကောင်ကွဲပြီးတော့အနေသေးနေနော်ဒါအကြောင်းထဲမှာတွေ့ရှိတဲ့မနီယာဒူးပေါ်တွေ့ရှိတဲ့အစီအစဉ်ဖြစ်တယ်ဒါတွေကိုကျွန်တော်တို့တိတိတကျသိရှိပြီးတော့ဖြည့်ဆည်းနိုင်ဖို့ကျွန်တော်ကြိုးစားတော့မှာဖြစ်တယ်အကြောင်းဆောင်အများဆုံးဆက်လုပ်ဆက်ဆောင်ပါပါဒါတော့เนาะဝိနည်းမျိုးစင်တို့ចောင်းဆောင်ဆောက်ရင်းနဲ့တွေ့တယ်လက်နဲ့ခဲရနေဖြစ်ပါเนาะမပောက်ကွဲသေးတဲ့ဟာတွေပေါ့เนาะအန်တီရဲများရတာเนาะမတော်တဆပောက်ကွဲသွားရင်ဟာမှာပြည်သူတွေအသက်ကအလကားဆုံးရှုံးမှာเนาะတနိုင်ငံလုံးအနှံ့မှာစစ်ပွဲဖြစ်ထားတာဆိုတော့เนาะစစ်ပြီးသွားရင်တော့မှာဒီလိုမျိုးမြေမျိုးမိုင်းကိစ္စတွေပေါ့เนาะဒါမျိုးလက်နဲ့အကျဉ်းချန်တယ်တော်တော်ကြီးကိုရှင်းယူရမယ့်အခြေအနေမှာရှိပါသေးတယ်เนาะโอเคနောက်ထပ်ပေါ့နော်သတင်းလေးကတော့ထိုင်းနိုင်ငံသတင်းလေးဖြစ်ပါတယ်เนาะအဲ့တော့လက်ရှိထိုင်းနိုင်ငံမှာပိုင်းအောင်ကအစ်စ်လုပ်ပေးမဲ့သတင်းနဲ့ပတ်သက်ပြီးအလုတ်သမားကြီးမှာကုညီဆောင်ရွက်ပေးနေတဲ့ကိုဆိုင်ဆိုင်ကပေါ့နော်ဘယ်လိုဖြေထားလဲဆိုတော့တစ်ချက်လောက်သွားကြည့်အောင်เนาะဟုတ်ကဲ့ဒီပိုင်းအောင်ကအစ်စ်တွေလုပ်ပေးမယ်ဆိုပြီးတော့ထုတ်ပြန်ချက်အနေနဲ့ကတော့ပြီးခဲ့တဲ့24ရက်နေ့စက်တင်ဘာလမှာကက်ဘိနက်အစည်းအဝေးရဲ့အတည်ပြုချက်အရာသိရတယ်ပေါ့နော်ဆိုတော့ဒီအတည်ပြုချက်မှာထပ်ခင်မှာကတော့လွန်ခဲ့တဲ့ကျွန်တော်တို့ဒီဂျွန်လလောက်ကလေးကနိုင်ငံခြားသားအလုတ်သမားစီမံခန့်ခွဲတဲ့ကော်မတီအနေနဲ့ထိုင်းနိုင်ငံမှာတရားမဝင်ဖြစ်နေတဲ့နိုင်ငံသားအလုပ်သမားတွေကိုတရားဝင်အဖြစ်နဲ့ပြန်လည်ပြုလုပ်ပေးဖို့ဆိုပြီးတော့ဒီကက်ဘိနက်ကိုတင်ပြထားတယ်။သို့တည်းလည်းပဲဒီနိုင်ငံရေးအပြောင်းလဲတွေเนาะအစိုးရအပြောင်းလဲတွေဝန်ကြီးချုပ်အပြောင်းလဲတွေအပါအဝင်ဒီထိုင်းနိုင်ငံမှာစစ်စင်ရေးတရက်အဖြစ်နဲ့အနေဖြင့်ရေပောင်း120စီမံကိန်းချပြီးတော့ဒီတရားမဝင်ဖြစ်နေတဲ့လူတွေကိုလိုက်လံပြီးတော့ရှာဖွေဖမ်းဆီးစစ်ဆေးမှုတွေပြုလုပ်နေခဲ့တဲ့အတန်းကြောင့်ကျွန်တော်တို့ဂျွန်လကနဲ့ဇူလိုင်အောက်ကဆိုပြီးတော့ဒီလနေ့နှစ်လတာကြာကျော်လွန်ခဲ့ပြီးတော့အခုဒီစက်တင်ဘာလ24ရက်နေ့မှာကျတော့ထပ်မံပြီးတော့ဒီဆွေးနွေးချက်ကိုပဲအစိုးရပြုချက်ကိုပဲထပ်မံပြီးတော့အတည်ပြုခဲ့တယ်ပြောရမှာပေါ့နော်ဟုတ်ကဲ့ပါဟုတ်မယ်ဆိုတော့ထောက်ပြန်ချက်ဆိုတဲ့ဟာကတော့မထပ်လာသေးဘူးပေါ့နော်ကျွန်တော်လောလောဆယ်မှာလုတ်ပေးမယ်လို့ပဲပြောတယ်ရှိသေးတယ်ကျွန်တော်တို့ဒီမလုတ်လုတ်ပေးမယ်ရက်အတိအကျမသိရသေးဘူးပေါ့နော်ဆိုတော့ဟိုဘာနဲ့လက်တံတူလဲဆိုတော့ကျွန်တော်တို့ဥပဒေတစ်ခုပြန်ထမ်းလိုက်ပြီးဒါပေမဲ့အဲ့ဒီဥပဒေကိုကျင့်သုံးဖို့ရန်အသုံးပြုဖို့ရန်တနည်းဥပဒေမထပ်သေးဘူးလို့ပြောရမှာပေါ့နော်အဲ့လိုဖြစ်နေတယ်ပေါ့နော်အခုကလုတ်ပေးမယ်လို့ပြောတယ်သို့တော့ဘယ်နေ့စလို့ရမှာလဲဆိုတော့ထုတ်ပြန်ချက်ကမထွက်လာသေးဘူးပြောဟုတ်ကဲ့ဒီပန်းရောင်ကပြုတ်လို့တဲ့အစီအစဉ်ထဲမှာပေါ့နော်တနည်းအားဖြင့်ဒီပန်းရောင်ကပြုတ်လို့ဖို့ရန်ထုတ်ပြန်လာတဲ့ထုတ်ပြန်ချက်ထဲမှာ MOU တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်ပြန်တော့ကျွန်တော်တို့ဒီနေဆက်ဒေတာမှာလုတ်လုတ်ကိုင်တဲ့လူသမားတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပါရှိထားတယ်ပေါ့နော်ဆိုတော့ဒီပါရှိထားတဲ့ပါရှိချက်အရာပြောမှဆိုရင်နေဆက်ဒေတာမှာလုတ်လုတ်ကိုင်တဲ့လူသမားတွေအတွက်ဆိုရင်တော့ရခင်တော့ကအနုလုတ်ခွင့်လက်မှတ်ဆိုတော့ကျွန်တော်တို့ဝက်ပန်မေးဖို့3လပဲရတယ်ပေါ့နော်ရက်60ပဲရတယ်အခုတခါဒီ3လကနဲ့6လဆိုပြီးတော့ပြင်ဆင်တက်ဖတ်ပေးလိုက်တယ်ပေါ့နော်အဲ့တော့ဝင်ခွင့်ဒီနေထိုင်ခွင့်ကိုတော့ရခင်တို့ကပုံစံမျိုးအတိုင်းပဲကျွန်တော်တို့တစ်လတစ်ခါတော့အဝင်ထွက်တော့ပြန်လို့ရမယ်ဝက်ပန်မေးဖို့တော့ဒီမှာ3လကနဲ့6လပေးသွားတယ်ပေါ့နော်နောက်တစ်ချက်နောက်တစ်ချက်ကကျွန်တော်တို့ MOU နဲ့ပတ်သက်တဲ့ဟာပေါ့နော် MOU တွေအနေနဲ့ဆိုလို့ရှိရင်တော့ဒီရခင်တို့ကတထိပ်အပြောင်းနဲ့ပြုတ်လို့ဆိုပြုတ်လို့တဲ့နေရာမှာသမတ်ထားတဲ့အချိန်ကာလကတော့ရပ်ပောင်း30ပဲရှိတယ်အခုဆိုလို့ရှိရင်တော့ဒါရပ်ပောင်းက60ပြန်လဲပြီးတော့ပြင်ဆင်သတ်မှတ်ထားလိုက်တယ်ပေါ့နော်ဒါလေးကတော့အနည်းငယ်လေးတော့ထူးခြားမှုတော့ရှိတာလေဂျန်တဲ့ဟာတွေကတော့တိတ်ရှိနိုင်တယ်ရှိတယ်ဆိုတာကအလုံးသိထားပြီးသားပဲပေါ့နော်ကျွန်တော်တို့ဒီထိုင်းမြန်မာချစ်ချင်ရင်းနှီးမှုကိုပြတ်ပြအောင်เนาะကျွန်တော်တို့ဒီနှုတ်ဆက်မှုတွေပြုလုပ်ကြတယ်
ထိုင်းတွေကလည်းမြန်မာပြည်သားတွေကိုမချက်မနှက်တက်အောင်ပေါ့နော်ကျွန်တော်မချက်မနှက်တက်တဲ့ပုံစံတွေလည်းရှိတယ်ပေါ့နော်အဲ့ဒီပုံစံတွေကဒါမြန်မာတန်ရုံးရှိမှသွားရောက်ပြီးတော့စန္ဒထုတ်ဖော်တာရှိသလိုကျွန်တော်တို့ဒီ online social media အသုံးပြုနေတဲ့ TikTok YouTube နော် Facebook အစရှိသည့်ဖြင့်ဒီကနေတဆင့်လဲအမုန်းပွားစေမဲ့အကြောင်းအရာတွေနောက်ဆောင်နေတာပြောဆိုနေတာရှိတယ်ပေါ့နော်အဲ့ဒီရဲ့နောက်ဆက်တွဲအနေနဲ့ကတော့ကျွန်တော်တို့တရားမဝင်လုလုကန်တဲ့အလို့သမားတွေတရားဝင်အထောက်အထားရှိပါလျက်နဲ့ကျွန်တော်တို့ဒီတထေးအမီနော်အလို့ကန်အမျိုးအစားမတူညီတဲ့အနေထားပေါ်မှာမူတည်ခဲ့ပြီးတော့တော်တော်တိတ်တိတ်နဲ့လောက်ကန်နေရတာမျိုးတွေတွေ့ရတယ်။ပြီးရင်ဖန်ဆီးခံရမှုတွေကလည်းနေစဉ်နေမြဆိုတော့ဖန်ဆီးမှုတွေကလည်းမြင့်တဲ့မြင့်လာတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံသားတွေအနေနဲ့ပေါ့နော်ဒီရောက်ရှိလာတဲ့နေရာမှာအလွန်ပေါင်းစုံတွေနဲ့ရောက်ရှိလာကြတာတစ်ချိန်တုန်းကကျွန်တော်တို့အလို့သမားဆိုတဲ့အမီနာမနဲ့လည်းနေထိုင်ကြတဲ့နေရာမှာပြဿနာမဟုတ်ပေမဲ့တော့နောက်ပိုင်းဒီရောက်ရှိလာတဲ့လူတွေထဲမှာအလွန်ပေါင်းစုံနေရာပေါင်းစုံအတိအကျနဲ့လာကြတာဆိုတော့အဲ့ဒီလာတဲ့လူတွေအနေနဲ့ကကျွန်တော်နေထိုင်မှုဘိုင်းဆိုင်ရာမှာတနည်းအားဖြင့်ကျွန်တော်တို့ထိုင်းရင်ကျေးမှုရိုးရံဒလဲ့ကိုနားမလည်မသိရှိတဲ့အခါကျတော့ကိုယ့်ရဲ့နေထိုင်ပြောဆိုမှုတွေကသူတစ်ပါးရဲ့တည်ငြိမ်အေးချမ်းမှုသူတစ်ပါးအတွက်အနှောက်အယှက်ဖြစ်စေတဲ့အနေအထားတွေရှိခဲ့တယ်ပေါ့နော်ဒါကြောင့်လည်းဒီထိုင်းအစိုးရအနေနဲ့ကတော့လိုက်လံဖျောက်ဖေးဖမ်းဆီးမှုတွေများစွာပြုလုပ်လာခဲ့တယ်ပေါ့နောက်တစ်ချက်ကတော့ထိုင်းအစိုးရအနေနဲ့ကဒါကတော့ပြောရခက်တယ်ပေါ့လေဆိုတော့သူတို့နိုင်ငံရဲ့နော်နိုင်ငံရဲ့အခင်းကျင်းနိုင်ငံရဲ့အရှုပ်ထွေးအရှုပ်ထွေးကြားထဲမှာကျွန်တော်တို့မြန်မာပြည်သားတွေကမနေသက်မထိုင်သက်တဲ့ခါကျတော့ပဲလို့ကြားစာညက်တလိုမျိုးဖြစ်တယ်ပေါ့နော်အဲ့လိုမျိုးတော့ရိုက်ခတ်မှုတော့အနေငယ်လည်းရှိပါတယ်ကဲဒါတော့ထိုင်းနိုင်ငံရဲ့အခြေအနေလေးဖြစ်ပါတယ်နော်โอเคကျွန်တော်တို့နောက်ထပ်သွားကြည့်ရမှာတော့ကျွန်တော်တာလီဇော့မျိုးတွေရဲ့ဒီရခိုင်ပြည်နယ်အခြေအနေလေးဖြစ်ပါတယ်နော်အဲ့တော့ရခိုင်ပြည်နယ်အခြေအနေတိဆက်ထားတဲ့သတင်းလေးကိုကျွန်တော်သွားပြီးမှနားထောင်ကြည့်လာအောင်သူကအများအပြားကရွာသားတွေကိုစစ်ကောင်စီတပ်ကအတင်းအဓမ္မမောင်းထုတ်ခဲ့ပြီးတဲ့နောက်ပိုင်းမှာရွာမှာကျန်ရှိနေသေးတဲ့ပြည်သူပိုင်းနေအိမ်တွေကိုဖျော့ဖြတ်ပြီးတန်ကြီးထက်ဈေးလျှော့ကရောင်းစားနေကြတယ်လို့သတင်းရရှိပါတယ်။အခုလိုရောင်းစားနေကြတဲ့နေရာမှာအိမ်မှာကျန်ရှိနေတဲ့အသုံးဆောင်ပစ္စည်းပရိဘောဂတွေပေါ်မှာမကျန်စစ်ကောင်စီတပ်သားတွေကယူဆောင်ပြီးရောင်းချနေကြတာဖြစ်ပါတယ်။စစ်သားတွေကမွတ်စလင်စီးပွားရေးတမားတွေကိုခေါ်ပြီးတေဘာကားတစ်စီးစာပါပစ္စည်းတွေကို၄သိန်းကနေ၆သိန်းအထိပေးပြီးရောင်းစနေကြတာဖြစ်တယ်လို့စစ်တွေဒေသခံအမျိုးသမီးတယောက်ကနယ်ဝေဆရာသတင်းဌာနကိုပြောပါရယ်စစ်တွေမျိုးနဲ့အနီးဆုံးရွာဖြစ်တဲ့ဗျံဖြူရွာရွှေပြည်သားနဲ့ကြီးတော်ကြီးရွာတွေကရွာသားတွေကိုရွာကနေမောင်းထုတ်ပြီးတဲ့နောက်ပိုင်းမှာသူတို့နေအိမ်တွေနဲ့အင်အသုံးဆောင်ပရိဘောဂပစ္စည်းတွေကိုအခုလိုရောင်းချနေကြတာဖြစ်ပါရယ်ကဲနော်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆိုင်ရာအမ်မြူနေကစစ်ကောင်စီစစ်ကြောင်းတစ်ခုကိုအရခတ်တတော် AA ကထိုးစစ်ဆင်တက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်သားတွေအများအပြားကြာဆုံးသွားတယ်လို့အန်ဒေတာခန်တင်းရင်းမြစ်တယောက်ကနှမစရာကိုပြောပါတယ်တရင်303စစ်ကြောင်းကိုအရခတ်တတော် AA ကမေးတောင်ကြားမှာအတင်းဆောင်ဆိုင်ပြီးတက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကအယောက်90နီးပါးကြာဆုံးပြီးဒဏ်ရာရရှိသူတွေလည်းအများအပြားရှိခဲ့တယ်လို့သိရပါတယ်အဲ့ဒီခမရ303ဟာအမ်မြို့အခြေဆိုင်တရင်တစ်ခုဖြစ်ပြီးပြည်သူစစ်မှုထမ်းတွေအန်ကတရင်တွေကထုံနှုတ်အင်အား200ကျော်နဲ့စူပေါင်းဖွဲ့စည်းထားတာဖြစ်တယ်လို့သိရပါတယ်။ခမရ303ဟာမကြာခဏစစ်ကြောင်းလေးလေးနေရာကနေစက်တင်ဘာလ26ရက်နေ့ညနေပိုင်းမှာ AA ရဲ့ရှောင်းတပင်ထိုးစစ်ဆင်တိုက်ခိုက်တာကိုခံလိုက်ရတာဖြစ်ပါတယ်။တိုက်ပွဲနဲ့နေဆက်တဲ့ရွာသားရာကြီးရွာနဲ့ပတ်ဝန်းကျင်ကြီးရွာတွေကဒေသခံတွေဟာလက်နက်ကြီးတွေလျှင်တွေကိုကြောက်လန့်လာကြောင်းလေးလွရာကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့သိရပါတယ်။တိုက်ပွဲတွေပြန်လည်စတင်ဖြစ်ပွားလာတာကြောင့်စစ်ကောင်စီဟာအင်အား900လောက်ရှိနိုင်တဲ့တပ်ဖွဲ့ဝင်တွေနဲ့အမ်းမြုံနယ်အတွင်းမှာနေရာယူထားပြီးစစ်ကားတွေ၊ခြေလျင်တပ်တွေကိုလည်းတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေကိုစစ်ကူပို့ထားတယ်လို့သိရပါဗျ။ကဲဒါလေးကရခိုင်သတင်းပဲဖြစ်ပါတယ်နော်။ရခိုင်မှာနေ့တိုင်းမှာချနေတာပဲနော်။အခုဆိုရင်အေးအေးအောင်မြင်မှုကလည်းတစားတစားများလာပါပြီနော်။နောက်ထပ်သတင်းတစ်ပုဒ်ကတော့မင်းအောင်လိုင်ရဲ့ပေါ့နော်ဒီတော်လိုင်းတက်ဖွဲ့တွေကိုနိုင်ငံပြည်သူနိုင်ငံနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့ပြောထားတဲ့ဟာကိုအခုဇော်မေလုံးကိုယ်တိုင်လည်းထပ်ပြီးတော့ပြောလိုက်ပါနော်အဲ့တော့ဇော်မေလုံးပြောတာမကြသေးပါနော်တခါတည်းကိုစီကဘယ်လိုမျိုးဇော်မေလုံးကိုပြန်ပြီးပြောထားလဲပြန်ဘယ်လိုပြန်ဖိတ်ထားလဲပါနော်ဒီရဲ့သူတို့ရဲ့ဒီသဘောထားတွေကဘာကြောင့်လဲဆိုတော့ကိုပြောထားတဲ့ဗီဒီယိုဖိုင်လေးကြောင့်တစ်ချက်ကြည့်အောင်နော်ဒီနေ့မှာတော့စက်တင်ဘာလ26ရက်နေ့မနေ့ကထုတ်ပြန်ကြေညာခဲ့တဲ့နိုင်ငံရေးပြည်သူနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့ထိတ်ခေါ်ချက်နဲ့ပတ်သက်ပြီးဒီအများရဲ့ညံ့မှုများကိုတပေါင်းနဲ့ရှင်းလင်းပြောကြားသွားပါမယ်။တမတော်အနေနဲ့နိုင်ငံရေးတာဝန်ရယူခဲ့ရခြင်းကအဓိကအခြေခံအကြောင်းတရားကတော့ဟုတ်တမတော်အနေနဲ့နိုင်ငံရေးတာဝန်ရယူခဲ့ရခြင်းအဓိကအခြေခံအကြောင်းတရားဆိုတော့မင်းတို့ကဘယ်သူကနိုင်ငံရေးတာဝန်ကိုယူပါလို့ပေးခဲ့တာလဲ။ဘာသူကစောက်ခွန်းမှပေးခဲ့တာလဲ။ဟုတ်တယ်။ဒါမှမဟုတ်ရှင်စိုးဝင်းမရပေးခဲ့တာလား။ဘယ်ပြည်သူမှမင်းတို့နိုင်ငံရေးတာဝန်ယူပါလို့ပေးခဲ့တာမဟုတ်။မင်းတို့ကမင်းတို့ပြည်သူ
ပန္နာနဲ့ဝေထားတဲ့လက်နက်ကိုအာပိုးပြီးတော့တိုင်းပြည်အာဏာကိုတိမ်းသွားတာနော်ကြောင်လေကြောင်စငမဲတက်ပြော2010ပြည့်နှစ်ရွေးကောက်ပွဲမှာမြန်မာတမာမှုတွေဖြစ်ပွားခဲ့တဲ့အတွက်ဖြစ်ပါတယ်ဒါနိုင်မြန်မာတမာမှုတွေဖြစ်ပွားခဲ့တယ်ဆိုရင်မင်းတို့အာဏာတိမ်းလို့အတိုင်းပြည်လုံးလမ်းမပေါ်လူပြေးသွားတဲ့လူတွေကမင်းတို့ကြံ့ခိုင်ရေးပါတီကိုအားပေးခဲ့လို့လားမင်းတို့ကိုအားမပေးဘဲနဲ့နော်ပြည်သူအစိုးရကိုအားပေးခဲ့လို့မင်းတို့အားပေးမယ်ဆိုရင်မင်းတို့အာဏာသိမ်းတဲ့အချိန်မှာပြည်သူတွေကထောက်ခံရမယ်လေအတိုင်းပြည်လုံးလူပြေးသွားတာဘာကြောင့်အမဲမတမာဘူးဆိုရင်အဲ့ဒီလမ်းပေါ်ထွက်တဲ့လူကြီးပဲကြီးလိုက်အောင်တန်းမလို့ရှိလဲလို့ဟမ်ပေါက်ပန်းလေးတဲ့ရှာရိုးမရှိတဲ့ပေါက်ပန်းလေးတဲ့ပြောတာဒီနေ့ဒီချိန်ကြီးစောက်ချက်မရှိတဲ့နှောင်းပြောငငရေးအရာမတမာမှုလုံချင်းပဲဖြစ်ပါတယ်ငငရေးအရာဒီဒီကအီးတယ်ဗျာမဟုတ်လားဦးကချီးစွန်းမယ်နိုင်ငံရေးပြဿနာတော့နိုင်ငံရေးနည်းအရဖြေရှင်းဖို့ကမ်ဘရောကတရားဥပဒေနဲ့အညီတောင်းဆိုခဲ့ပါတယ်လွတ်တော်နီလာအခြေခံဥပဒေခွင်ပြုနီလာတရားလွတ်တော်ချုပ်နီလာအစိုးရနဲ့အဓိကတာဝန်ရှိသူတွေကဖြေရှင်းပြီးရမင်းမလားနဲ့ဒီကလမ်းနီးလိုက်တိလငမဲနော်လမ်းနီးလိုက်ကမင်းတို့တွေကလမ်းနီးတာအကောင်းဆုံးပဲမင်းမလားနေတယ်နော်ရွေးပောက်ပွဲတစ်ခုဆိုတာဈေးထဲမှာငစိမ်းထဲမှာငါးပွားဝယ်လို့အလေးမပြည့်တဲ့ပြဿနာကိုဖြေရှင်းလို့မရဘူးတိလအလေးမပြည့်လို့ရှိရင်တမာတိဈေးထဲမှာရှိတဲ့တမာတိချင်းမြစီတွားတယ်ကျွန်တော်ဘယ်နေရာကနော်ဘယ်ငားတယ်ပြရနေငားဝယ်တာငားဘလောက်တောင်းဝယ်တာအလေးမပြည့်လို့ဘလို့ချိန်ပေးပါဈေးထဲမှာအလေးမပြည့်ရင်တမာတိချင်းဝင်မှာတွားဖြည့်ရှင်းခိုင်းတယ်လို့ပဲမဲမတမာမှုဖြစ်နေဆိုလို့ရှိရင်နော်ဘယ်မဲဆန္ဒနဲ့ရန်ကုန်တိုင်းဘယ်မြို့နဲ့ဘယ်မဲဆန္ဒနယ်မှာမဲမတမာမှုဘလို့ပုံစံဖြစ်တယ်ရွေးကောက်ပွဲကော်မရှင်ဖြည့်ရှင်းပေးပါတတ်မှတ်ထားတဲ့ကာလအတွင်းမှာတတ်မှတ်ထားတဲ့ငွေကြေးနှုန်းထားကိုတွေးပြီးလို့ရှိရင်ရွေးကောက်ပွဲကော်မရှင်မှာတိုင်ခွင့်ရှိတယ်လေမင်းတို့ဘက်ကဘဲကောင်တကောင်တိုင်ခဲ့တယ်။တိုင်တရားလို့မရှိတာဘူး။ဟမ်မဆက်ကနေမဲမတမာကိုဖြည့်ရှင်းပေးပါမဲမတမာကိုဖြည့်ရှင်းပေးပါလမ်းမင်းမှာခွေးဝဲသားတကောင်တားပြညာရှောက်ပေါင်လीအော်ဂျင်နိုက်အော်ဒါဟောက်မင်းတို့ဖြည့်ရှင်းပေးရပါဖြည့်ရှင်းပေးရပါလားဟမ်အတိတ်ပဲရှိတဲ့ဇာတ်ကိုပြောလေကွာဟမ်အဲ့ဒါကိုမင်းတို့ကအပေါ်တက်လိမ့်အောက်မှာမင်းတို့အားပေးတဲ့ဘူမတီဘမ်မတီကောင်တွေကမဲမတမာလို့အာနာသိန်းတာမင်းဟုတ်ပြအောင်လေဆိုလို့ဆက်ချက်မရှိဘူးဟမ်မဲမတမာရုပ်ောက်ဘက်ကမရှိမှာမင်းတို့တင်တွေးလေဘယ်မဲဆန္ဒနဲ့အမှတ်ဘလောက်ကဘလို့မဲမတမာဘူးလုပ်ကဲတိတိကျကျအလီမိုင်နဲ့ပြပြီးတော့ပြောလေတန့်ွက်လေအဲ့တော့ကျွန်တော်မင်းတို့ဥပဒေကြောင်းရတကူမှကတ်မကွက်ပဲနဲ့မင်းတို့ကမင်းတို့မဲမတမာကိုအော်ဒါဟောင်းမင်းတို့ဘလူးကပြင်ဆင်ပေးရမလို့လေယူနေလားအာတင်ကြောင်းခုံကြီးကြောင်းဆက်ရုံလုံးရုံဒါန်ရမဟုတ်အခုပြထားတဲ့ဒီပုံမှာနော်ဒီပုံမှာဒီပုံမှာဟောက်ခွဲမှုနော်ငိုးတော့ကြောင်းတော့ဖြစ်သွားခဲ့ပါလေစာတင်ကြောင်းဒီပုံမှာအေးဒီပုံမှာဒီပုံတွေမှာအဆောက်အအုံကြီးတလောက်အကြီးကိုအဲ့လိုမျိုးအစိမ့်စိမ့်အမွန်မှာဖြစ်အောင်ခွဲနိုင်တာက PDF တွေခြိုင်တဲ့ဘုံလားPDF မှာထန်ကုန်ရှိ RPG ပဲရှိတယ်ဗျာเนาะပေါင်900ဘုံလေးမရှိဘူးလက်ရှိလာချိုးမြို့မှာနေမနေ့တနေ့ကပဲကျဲွားတာဘယ်ခွေးမှသားနေဟမ်ပေါင်900ဘုံနဲ့စာတင်ကြောင်းပြောင်းစားနော်အဲ့ဒီဆိုပြီးတော့ဖြစ်အောင်ကျဲချတာဘယ်တထောင်စားနေအေးအဲ့ဒါပဲ PDF မှာအဲ့လောက်ပေါင်900ဘုံလည်းမရှိဘူးလေရင်လည်းမရှိဘူးအဲ့လိုပြည်သူရဲ့အခြေခံအဆောက်အအုံတွေအဲ့လိုမျိုးပြင်ပုတ်တဲ့အထိဖြတ်နိုင်စွမ်းရှိတဲ့လက်နက်ကမင်းတို့စစ်ခွေးတွေမှာပဲရှိတယ်เนาะ PDF မှာမရှိဘူးတိုင်းတိုင်းလက်နက်ကိုင်မှာလည်းမရှိဘူးเนาะကြော်ဒီပါစတယ်ကြော်ငမဲဆက်ရုံလုံးရုံဗဟန်ရလူနေအိမ်များအပါဝင်အခြေခံအဆောက်အအုံမီးရှို့ဖျက်ဆီးခဲ့မှု1300ကျော်ရှိခဲ့အကောင်တော့မင်းတို့ခွေးရရွှေလာလေဗီဒီယိုဖိုင်တွေတက်တယ်ရှိတယ်လေမီးရှို့ပြီးတော့နော်ကြော်တဲ့အကြောင်းလေးအောင်ပြန်ပြောထားတာမင်းတို့စစ်ခွေးတွေရှိတယ်လေမပူနဲ့နိုင်ငံတကာစစ်ရာစုခုံရုံးမှာအဲ့ဒါတွေလာမှာဒါဟာနိုင်ငံတော်ရဲ့ပြည်သူလူထုရဲ့နစ်နာမှုတွေပဲဖြစ်ပါတယ်ဒီအကြမ်းဖက်မှုတွေကြောင့်နိုင်ငံတော်တည်ငြိမ်ရေးပြည်သူလူထုရဲ့ဘုံစီပွားပွားပြည်သူလူထုရဲ့ကိုညှာစွာထိခိုက်ခဲ့ရပါတယ်။ဒါကြောင့်လည်းဒီပညာချက်ကိုထုတ်ချင်းဖြစ်ပါတယ်။ပညာချက်ထုတ်ပြန်ရခြင်းအကြောင်းရင်းတွေကတော့1ယနေ့မြန်မာနိုင်ငံရဲ့အခြေအနေ2ပြောင်းလဲလာတဲ့နိုင်ငံတကာအခြေအနေ3ငြိမ်းချမ်းရေးကိုလိုလားတဲ့ဖွဲ့စည်းလူပုဂ္ဂိုလ်များရဲ့သဘောဆန္ဒတွေကြောင့်ဖြစ်ပါတယ်။မှန်တယ်မှန်တယ်အဲ့ဒါတော့နိုင်ငံတကာအခြေအနေဆိုတာကနိုင်ငံတကာကစစ်ခွေးတွေကိုအမြင့်ဖြတ်ဖို့အတွက်နော်အမေရိကန်ရာစလက်ထုတ်လာပြီးတရုတ်ကလည်းဘယ်တော့ပဲထောက်ခံပဇက်နဲ့ထောက်ခံပြီးတော့ခြေတွေကမကောင်းတော့အဲ့တော့နိုင်ငံတကာအာဆီယံမှာဆိုတဲ့နော်စစ်ကောင်စီဆိုတော့ခွေးကလက်တော်တက်ခွင့်မရတဲ့အဆင့်နော်သူ့ဘက်ကကာပါတယ်ဆိုတဲ့အာဆီယံနော်ရုရှားကလည်းသူ့အတူတိုင်ပတ်နေတယ်နော်သူ့နိုင်ငံပြည်ထောင်တာသူအဲ့တော့နိုင်ငံတကာအခြေအနေမှာအခြေတွေကမကောင်းတော့ဟုတ်လားနော်လက်ရှိပြည်သူ့မှာဖြစ်နေတဲ့အခြေတွေကတော့အားလုံးသိတဲ့အတိုင်းပဲတတိုင်းပြည်တော်ကိုစော်ကန်ထိတာဖုတ်ဆာဖုတ်ဆာလိုက်တယ်နေပြည်တော်မှာအနိုင်နိုင်နော်မန္တလေးနားရောက်လာပြီဟုတ်တယ်မလားတိန်းထားတဲ့မြို့နယ်ပေါင်းကမနေတော့ဘူးကြက်ခိုင်မာနေဗနံမြို့နယ်တိန်းထားနေတယ်အဲ့တော့ဆိုတော့ပြည်တွင်းအခြေအနေကလည်းအခြေအနေမကောင်းတော့ဘူးအဲ့တော့ငိမ့်ချင်းလိုချင်နေဆိုတော့ဒီတိုင်းဆက်သွားရင်တော့ဟုတ်လားမေအောင်နိုင်ရေးငါတို့ကအခြေအနေမကောင်းတော့ဘူးငါတို့အတားလေးတစ်ဖက်နဲ့ရွေးကောက်ပွဲအကြောင်းပြပြီးငါတို့ထွက်မှဖြစ်မယ်ဆိုတော့ငိမ့်ချင်းရေးကိုအယောင်ပြတယ်ပြီးလို့စစ်ကွေးကောင်းဆောင်နေရတယ်လိုချင်တာတယ်ဒါကြောင့်မို့လို့ PDF တွေကိုဒူးထောက်ပြီးတော့လာပါလို့ခေါ်တာဒါလေးတော့မှန်တယ်နော်ကဲ
ဒါကတော့ခုစီတုံးတက်ထားတဲ့ဟာလေးဖြစ်ပါရင်เนาะအဲ့တော့ဇော်မေလုံးဘလောက်ပဲထွက်ရှိရှိမနော်ဒီကိစ္စတွေကဘယ်သူမှစိတ်ဝင်စားဘူးเนาะသူတို့ဘလောက်ပဲခေါ်ခေါ်ပါเนาะမနေ့ကဆိုရင်တော်လိုင်းတစ်ဖွဲ့ကောင်းဆောင်နေအားလုံးက no လို့ပဲပြောထားတာเนาะအဲ့တော့သူတို့ဘလောက်ပဲကြိုးစားကြိုးစားပါသူတို့ဘလောက်ပဲလှုပ်လှုပ်ပါเนาะဒီကလည်းလှုပ်ဆက်ရှိတဲ့အလုပ်တွေဆက်လုပ်တော့မှဖြစ်ပါရင်เนาะအဲ့တော့သူတို့အော်တိုဘတ်တရက်နေမှာဘယ်လိုပဲဆက်စားဖြတ်မဲ့လူဖြတ်မဲ့အစီအစဉ်တွေကလည်းရှိပြီးသားဖြစ်ပါရင်เนาะဒီစကားနဲ့ပတ်သက်ပြီးတော့เนาะကျော်မင်းကလည်းဘယ်လိုမျိုးပြောင်းလဲပြောင်းစားလုပ်အောင်လို့ဆိုတော့တစ်ချက်လောက်ကြည့်ကြအောင်เนาะကျွန်တော်တို့မနေ့ညကျွန်တော်မြင်လိုက်တဲ့အခါမှာတော်တော်လေးတော့ဟိုလုံးဝအန်အောတင်သွားတယ်ပေါ့နော်အန်အောတင်သွားဆိုတာကဒီဖိတ်ခေါ်ချက်ကကျွန်တော်လည်းမျောလည်းမထားတဲ့ဖိတ်ခေါ်ချက်ပဲတကယ်ပါကျွန်တော်မျောလည်းမထားတဲ့ဖိတ်ခေါ်ချက်ကျွန်တော်လုံးဝမျောလည်းမထားဘူးကျွန်တော်ဆိုလုံးဝမျောလည်းမထားဘူးဒီမျောလည်းမျောလည်းမထားတဲ့ဖိတ်ခေါ်ချက်ကိုနိုင်ငံတော်စီမံဥပဒေကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ဆိုတဲ့ဟာနဲ့စာထုတ်တယ်အဲ့စာကဘာလဲဆိုတော့ရှင်းပါတယ်လို့လို့ရှင်းလေးပြောရရင်တော့တိချက်ကလုံရင်ပြောခဏတော့အဲ့စာဖတ်ပြီးတော့ပါပြီကျွန်တော်တို့ Telegram မှာရောအခြားသတင်းဌာနတွေမှာမျိုးလုံးဝိုင်းရေးနေကြပြီဆိုတော့အသေးစိတ်ကျွန်တော်ရေးစရာမလိုဘူးထင်တယ်အဲ့စာလည်းဖတ်ပြီးတော့ထင်တယ်အဲ့တော့လို့တိုရှင်းလေးပြောရရင်တော့ပုံမှန်လည်းပြောရရင်တော့ဒီလက်နက်ကင်လမ်းစဉ်နဲ့အကြမ်းဖက်လမ်းစဉ်တွေကြောင့်နိုင်ငံတော်မှာဖြစ်ပေါ်ခဲ့တဲ့ဆုံးရှုံးနေတာမျိုးတွေတဲ့အဲ့ဒါတွေရှီထောက်ရှုပြီးတော့ထားဝရငင်းချင်းရင်းနဲ့ဖုံမျိုးရေးတွေကိုပြည်သူတွေနဲ့အတူလက်တွဲဖော်ဆောင်ဖို့အတွက်နိုင်ငံတော်ကိုဆန့်ကျင်တိုက်ခိုက်နေတဲ့တိုက်ခိုက်နေတဲ့တိုင်းဒေသလက်နက်ကင်အဖွဲ့အစည်းတွေနော်အကြမ်းဖက်တောင်းကျမ်းသူအဖွဲ့အစည်းတွေအကြမ်းဖက် PDF အဖွဲ့တွေအနေနဲ့လက်နက်ကင်အကြမ်းဖက်တိုက်ခိုက်တဲ့လမ်းစဉ်ကိုစွန့်လွတ်ပြီးတော့ပါတီနိုင်ငံရေးလမ်းကြောင်းဖြစ်တော်၎င်းရွေးကောက်ပွဲလမ်းကြောင်းမှတော်၎င်းနိုင်ငံရေးပြည်ထောင်စုနိုင်ငံရေးနဲ့ဖြည့်ရှင်းနိုင်ရေးအတွက်ပြောမဆွေးနွေးဘူးပဲချင်မှာဆွေးနွေးမလဲမင်းအဲ့ဖွဲ့တွေပဲချင်ဆွေးနွေးမလဲအဲ့ဒီအဖွဲ့တွေကိုယ်တိုင်ကကိုကုတ်ကိုအကြမ်းဖက်လို့ရဲ့တွေကိုရတန်းရက်ဖို့ရတောင်းချင်ညာမယ်ရတအကြမ်းဖက်လို့ရတန်းရတောင်းချင်ညာမယ်ဆိုလို့ရှိရင်ပြန်ပြီးတော့ဖြဲနေတာအကြမ်းဖက်လို့ရရမယ်ပြီးရတန်းကြောင်းလဲတစ်ခါပါစီချင်ညာပေးရမယ်အဲ့လိုချင်ညာပေးပြီးရနောက်မှာသူကဆွေးနွေးမယ်ဒီလိုပြောခဲ့ပြီးတယ်ပြောခဲ့ဘူးတယ်ဒါနော်နောက်ဆက်ကတာဝန်ရှိတယ်ဘုကျုံစုံမထုံးကိုယ်တိုင်ပေါ့ပင်လင်းပေါ့နော်ပြောခဲ့ဘူးတိုင်းသားလက်နက်ကင်ဖွဲ့စည်းနေပတ်သက်ရင်လည်းဒီလိုပဲပြောခဲ့ဘူးတယ်ဆိုတော့ပြောမယ်နော်အဲဇော်မေလုံးကမနစ်ကတော့ပြောတယ်နော်လုံးဝမဆွေးနွေးလို့ပြောထားတာနော်ဒီနေ့ချမမှာအဘတွေကလုံးဝမရတော့လာပြီးဆွေးနွေးကြတဲ့အခြေအနေဖြစ်ပါတယ်နော်ဒီဇော်ကျော်မင်းကလည်းပြောင်းလဲပြောင်းစားပြောတယ်နော်ရဲနဲ့အဲ့တော့ဓမ္မုံစံနဲ့ပေါ့ဗျာပြောရရင်တော့ဒီလက်နက်ကင်တော်လန်မှုတွေတိုက်ခိုက်မှုတွေကိုရက်တန်းရက်ပြီးတော့နောက်ဒါနေဒီရက်တန်းရက်သားတွေဒါတွေလုံးလုံးတလို့ရတဲ့ဒီပုံမှာမလုံးတော့ပါဘူးဆိုခပါတိကြီးညာပေးတယ်ဆိုရင်အဲ့ဒါဆိုရင် तू စကားပြောလို့ရတယ်ဆိုမျိုးသူအခြေအနေပြောခဲ့တယ်ပြောင်းပြန်နော်သူတို့ကြီးညာပေးရမှာနော်ဒါအခုကြတော့ तू ကရှင်းရှင်းလေးမင်းအမင်းရှေ့မှာဘာတွေပဲလုပ်ခဲ့လုပ်ခဲ့အခုပြောချင်တာရှင်းရှင်းလေးမနေ့ကတနေ့အထိဘာတွေပဲလုပ်ခဲ့လုပ်ခဲ့မင်းတို့အနေနဲ့ရင်းချမ်းရေးဆွေးနွေးပြီးတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းမယ်ရွေးကောက်ပွဲလမ်းကြောင်းကိုတက်လာမယ်ဆိုရင် PDF တွေကိုလည်းသူကြိုးဆိုတယ်ကဲသဘောထားကောင်းကြီးလိုက်တာကွာနော်ဒီအပိုင်အစိတ်နာတွေနော်တိုင်းတဲ့နဲ့ကိုင်ဖွဲ့စည်းတွေကိုလည်းကြိုးဆိုတယ်အခု MNDA TNLA သဘုံဖွဲ့စည်းတွေကိုအကုန်လုံးကျန်တဲ့အကုန်အဖွဲ့အကုန်လုံးအကုန်ပါတယ်ဆို PDF တွေလည်းပါတယ်ဆိုတော့ဒီကြိုးဆိုမှုကြီးဟာဒီကမ်းလမ်းမှုကြီးဒီကျင်ညာချက်ကြီးဟာခင်ဗျားလုံးဝလုံးဝလုံးဝအဲ့အတည်းစားကောင်းလာအောင်နာစကရဲ့ဒီဒီဘယ်လိုခေါ်မလဲသဘောထားကြီးမှုပေါ့သဘောအဲ့ဒီမေးပြီးစစ်ခွေးဖက်တွေရပဲလုံးဝပေါ့နော်အံ့ဩကြောင်ပေါ့နော်ဒီဘက်ကတွေအားလုံးသိပြီသားဒါဘာဘာအလောင်းခင်းနေလားဆိုအားလုံးသိပြီသားနော်အဲ့ risk you are နော် risk you are ဘာလို့ဒီမှာအချမ်းဖက်တပြတ်မှုတွေကြောင့်ခံရတဲ့နစ်နာတဲ့မိသားစုတွေမိသားစုတွေဘက်ကမကျေနပ်မှုတွေလည်းသူရင်ဆိုင်အောင်ပေါ့တိုးတော့အဲ့ဒါပဲမဲ့တတိုင်းပြည်လုံးတည်ငြိမ်အေးချမ်းရေးနေချမ်းရေးလမ်းကြောင်းပေါ်တည်ရေးတော့ရွေးကောက်ပွဲလမ်းကြောင်းပေါ်ပြန်တက်လာပြီးတော့အောင်မြင်စွာနဲ့ဒီဟိုဒီကျမ်းမသက်ဖြတ်မှုတန်တရားကြီးရက်တန်ကြီးတို့ကသူစူးစမ်းပြီးတော့ဖိတ်ခေါ်တာ PDF တွေဖိတ်ခေါ်တာဥပမာဗျာ PDF တွေတဲမှာဆိုရင်ဆိုကြပါစို့ကျွန်တော်မြင်တာပေါ့ဟိုဘုန်းနဂါတို့အုပ်စုလိုမျိုးဘုန်းနဂါတို့အုပ်စုလိုဆိုလို့ရှိရင်သူကလက်နက်ခံရတယ်ဒါပေမဲ့သူ့အနေနဲ့အကယ်၍ okay ငါလက်နက်တော့မစွန့်ဘူးကွာဒါပေမဲ့ငါရွေးကောက်ပွဲလမ်းကြောင်းကိုငါတက်ချင်တယ်ရွေးကောက်လမ်းကြောင်းတက်ဘုန်းနဂါတချင်းသွားရင်ဘုံတဘုံဖြစ်နေတဘုံဘွားနဲ့ဇက်သိမ်းမယ်ဓမြဘွားနဲ့ဇက်သိမ်းမှာဘုန်းနဂါတချင်းသွားရင်တဏကနမူနာပေးတာနော်ဘုန်းနဂါဆိုတာသူဓမြဘွားနဲ့ဇက်သိမ်းမှာအဲ့တော့ तू ကသူကအဲ့တော့ငါဓမြဘွားနဲ့တော့ဇက်မသိမ်းငါကနိုင်ငံရဲ့အထပ်ပေါ်တော့ဝင်ကြီးတပါလွတ်တော်မှတ်တယောက်ပြောငါစူးစမ်းမယ်အဲ့ဒါဆိုရင်ငါနိုင်ငံရေးအရာကိုသိခါပြန်တက်ပြီဘာလို့ခမရခေါ်မှာရှိတဲ့ဤသည့်တဘုံလက်နက်ကင်မစိုးနိုင်ငံရေးအရာရိုးတက်ခြင်းနိုင်ငံရေးလမ်းကြောင်းပေါ်ကြီးတာတဘုံဘွားနဲ့တက်တလုံးဘသူမှအသေးမခံဘူးဘသူမှလက်နက်ကင်ကောင်းဆောင်ဘွားနဲ့မနေဘူးဘာလို့ तू ကနိုင်ငံရေးအရာအစ်တစ်ခုခုန်ကူးခြင်းတဲ့ခါကြရင် तू ကလုံးဝတေးကြပေါ့ဟိုဒါဒီလွတ်တော်မှနိုင်ငံရေးကောင်းဆောင်ဖြစ်တာရှင်းရှင်းလေးရိုးရိုးလေးပဲအဲ့တော့ငါနိုင်ငံရေးကောင်းဆောင်မယ်လို့ဆိုပြီးတော့ဘိုးချုပ်ကဘိုးချုပ်တော်ကဒီလိုမျိုးလက်နက်ကင်နဲ့ခေါင်းဆောင်ဘဝကနေစွန့်လို့ပြီးတော့တက်မတော်ရဲ့ခေါင်းဆောင်တော့ဒါတက်မတော်ရဲ့ခေါင်းဆောင်တော့တဘုံခေါင်းဆောင်တော့မဟုတ်သေးဘူးတက်မတော်ရဲ့ခေါင်းဆောင်တော့ तू ကလက်နက်ကင်ခေါင်းဆောင်ဘဝကိုစွန့်လို့ပြီးတော့ငါနိုင်ငံရေးခေါင်းဆောင်ပဲလို့ဆိုနိုင်ငံရေးဘဝကိုကူတာဒါကြောင့်မလို့ဘိုးချုပ်ဝန်ဆန်ကအဲ့ဒါကြောင့်နေမှာနော်နေ့တိုင်းဘုံနေချင်းတယ်နောက်နောက်ပိုင်းကျတော့ဒီမျိုးသားမျိုးသားခေါင်းဆောင်ဖြစ်လာတယ်ရှင်းရှင်းလေးပြောတာမျိုးသားခေါင်းဆောင်ဖြစ်လာတယ်အဲ့တော့ဘိုးနဂါတို့အပါဝင်လက်နက်ကင်ထားတဲ့ဒီ PDF အဖွဲ့ကြီးဘုံကဘာလို့ရမလဲဆိုရှင်းရှင်းလေးငါတို့ကဒီလက်နက်ကင်ခေါင်းဆောင်ဆိုတဘုံခေါင်းဆောင်ပဲဖြစ်မယ်တဘုံခေါင်းဆောင်ဆိုတော့ဘာလဲဆိုတော့ခိုးဆောင်ခိုးပဲသွားလာနေရဘုံတော့တဘုံကောင်းဆောင်ကျက်ဖက်သမားကောင်းဆောင်ကိုကြောင့်ကိုပဲသွာလာနေရမယ်ပြီးရင်ကိုသွာလာနေတဲ့နေရာကိုဒီစစ်တပ်နဲ့ထိတယ်မတွေ့ရဘူးတွေ့ကဲနော်တိုင်းရင်သားကောင်းဆောင်တွေအားလုံးကမနေ့ကအားလုံးကတတထွက်လိုက်ပြီနော် no ဆိုလို့ထွက်လိုက်ပြီအဲ့တော့တစ်ဖက်နဲ့နေပေါ့နော်တခြား PDF ကောင်းဆောင်တွေသွားမှသွာ
ไล่ไปมาตุ้ยสั่งเลยเนาะตัวเลยจูดาวตุ้ยนั่งตัวโคจังโคไปตัวจังช่างมันได้แค่ไหนไปตัวเย่มาเปล่ามาตัวมีจีบยาจียังงูมีโรนี่มีมาท่านจีดีการนี่ก็ชอบมาลายอยู่เปล่ามาลายอยู่มันนักอารมณ์มาลายเราเลยยังงูมีลาบิโรบุญนักลาบิโรก้าการของเราเย่ว่าสุดตัวนั่งเงี้ยมันบุญที่ตาบุญนั่นก็ยังของเราแล้วที่เรานมูนาไปนั่นเนาะนักอารมณ์ตัวนั่นบุญไอ้เราลุยอะพาลุยามเลยสุดที่จริงไอ้ส่วนนั้นเราอะโอเคนั่นเราไหนเงงารุแล้วเราไม่ส่งเงินเดียวกว่าไม่รู้เนี่ยงารุเสมาได้บุกว่าเตะเช่ากันแล้วเรางารุมาไปเยี่ยวไปงารุไม่รู้แพงเป็นอะไรตีบลูแต่บลูมาสุดเลยเจ้าลูกศิษย์ขนาดไกลนะพี่เนี่ยงารุไหนยุคก่อนเนี่ยมันจะเช่นเนี่ยกว่างารุกุญบีไม่รู้เนี่ยงารุมาได้รู้ไอ้ลูกพี่เอาไปหนีเลยลูกศิษย์ตอนนี้ตัวหนีเลยตอนนี้เนี่ยโอเคได้เสียบลูกันเนี่ยไหนงี้แล้วเนี่ยมันจะลุยเอาแต่กับแพนี่ไปเลยไหนงี้ปลาพ่อบอกคงกูเลยตอนนี้ดูกะคนนั้นยุคก่อนเขาจะรู้กุศลเอ็มมาพิลานัยเนี่ยพี่เนี่ยยุคก่อนเขาจะรู้กุศลเอ็มมาพิลานัยแต่ชิ้นเชไอ้ลูกช่วยเลยลูกยาดานมูนาบีดาบไอ้ลูกเลวเลยยี่อาเจ้าเสียยังไอ้ลูกไปตะพงเขาสองที่เลยกี่ไอ้กวางโมรุตะพงเขาสองนี่มาโซโดนี่ตะพงเขาสองนี่ที่เขาเนี่ยวิเคราะห์ไปเนี่ยเจ้าลาจีตีจ้าบ่าวตัวเลยวุ้นจีจบเช่นไหนวุ้นจีเช่นไหนการเขาเห็นทุกตำราเราเช่นไหนการเขาเห็นทุกตำราเราเช่นเราเหมือนเนาะตัวเล็กมาลงปีเราเจ้าเนาะไอ้เราดีบ้านเนี่ยบ้านตาเรียนบาลีไทยทั่วเลยส่วนอารมณ์ตีบิดาบ่เนาะเออเมนูบลาวเบกก็ประตูมาลาบูเนาะだใบแมะดินี่มาตูเปียวเดสกายาจิเมซวยมาเนาะดี UNG เนี่ย UNG ออกก็มาหุบเด PDF จาเด้มาเนาะคือตุ้ยกล้วยอ่ะเนาะลงเนี่ยตุ้ยอ่ะมาเนาะเออดาเล่นี่แหละ3ทาบ่โดบ่เนาะโอเคดิมันไปแต่ดรินดรินเนี่ยหลอกไปဖြစ်ไปเนาะสะสมจิเปียตูยอดสไลด์ก็2เวเจซุติมาเลยครับเนี่ยอารมณ์เบ้เสิทธิ์ชัดตาจินโกอีจ่มาจินเนี่ยปี่ส่งจาบาสิครับเนี่ย